ချန်နယ်လေးပြန်လဲကြိုဆိုလိုက်ပါရယ်စင်ညာရောင်ဒီနေ့မန်ချက်စတာမြို့ကိုရောက်နေရယ်ဒီခေါက်မှာတော့မန်ချက်စတာမြို့လေးကိုရှောက်လေနဲ့ရှူးချစားဖြစ်သွားအောင်စင်ညာတို့ဒီပရီမီယာလိရာသီပထမဆုံးပြန်စားတဲ့ပွဲကို Ultra Four မှာသွားကြည့်မှာဖြစ်ပါတယ်အဲ့တော့ခဏနေကြလို့ရှင်စင်ညာတို့ Ultra Four ကိုသွားမယ်အခုရောက်နေတဲ့နေရာကတော့စင်ညာတို့ဒီမန်ချက်စတာမြို့လေကောင်မှာရှိရဲ့ Piccadilly Station မှာ Piccadilly Station ကနေပြီးတော့စင်ညာတို့အနောက်ဘက်ကိုနောက်ထပ်မိနစ်30လောက်ကားစီးပါလို့ရှင် Ultra Four ရောက်သွားတာဒါပေမဲ့အရှိတ်ဘက်ကို Tram ဆိုတဲ့ရထားအသေးလေးစီးသွားလို့ရှင်တော့ Etihad Stadium ဆိုတဲ့ဒီ Manchester City ရဲ့ Stadium ရောက်မှာဖြစ်တယ်အဲ့တော့ဒီ Manchester မြို့လေးမှာတော့စင်ညာတို့ဒီရှောက်လေကြည့်လိုက်အောင်မယ်တော့လက်ခဲကြပါကားလမ်းပေါ်မှာဘတ်ကားဆောင်နေရပွဲချိန်ကည၈နာရီမှစတာဆိုစင်ညာတို့မန်ချက်စတာမှာမအိပ်လို့မရဘူးဆိုတော့စင်ညာတို့ BNB တခုမှ book လိုက်တယ်အခုထုတ်တွေလည်းချပေးပြီ Ultra Four သွားရမယ်ဒီနေရာက Ultra Four ကနေပြီးတော့10မိနစ်လောက်ကားစီးရောက်တဲ့နေရာပေါ့နော် Ultra Four ပေါ်ဝင်ချိန်ကကြတော့အိပ်ဖို့အရန်ရန်စေးကြီးရယ်စင်ညာတို့လည်းမတက်နိုင်ဘူးနည်းနည်းလေးလှမ်းတဲ့နေရာလောက်မှာဈေးတော်တာလေးတွေ့တော့ယူလာရယ်ဒီလမ်းကအစ်တောက်လျှောက်သွားလို့ရှင် Ultra Four ရောက်သွားပြီအခု9နာရီခွဲပဲရှိသေးတယ်ဒါတော့မှကားတန်းရမီးပွိုင်မှာမိရတော်တော်များနေပြီအဲ့တော့စင်ညာတို့ Ultra Four စောစောလေးရောက်ဖို့အတွက်စူးစမ်းထွက်နေရအခုသွားကြမယ်ကွင်းနဲ့ရောက်လာပြီကွင်းထဲမှာလူတွေကအများကြီးပဲဒါတော့မှစင်ညာတို့ရောက်လာအခု6နာရီခွဲပေါ့နော်ခွဲစားဖို့တော့တနင်္ဂနွေလို့သေးတယ်ဒါနည်းနည်းလေးစိုးရလို့ခေါ်ရမယ်ဆိုလူတွေကများတော့များတယ်ဒါပေမဲ့အရင်ကြိတ်တိုးမဖြစ်နေသေးရစင်ညာတို့ဟိုးတစ်ခေါက်တော့ကလွန်ခဲ့နှစ်ခွဲလောက်ကချန်ပီယံလိဂ်ပွဲရှယ်အဲ့တော့ဒီမှာရော်နယ်ဒိုလည်းစောင့်နေသေးတယ်အဲ့တော့လူတားဆိုတာစင်ညာကိုချန်ပီယံလိဂ်နဲ့ရော်နယ်ဒိုပွဲပေါ့နော်အဲ့တော့ပွဲကတော့ဈေးကြီးရဲ့အဲ့တော့ပေါင်350လားမသိသေးရတယောက်ကိုအဲ့လေလိုက်ပြမယ်ဆိုရယ် surprise ဆိုပြီးခေါ်ကအက်တလတီကိုမက်ဒရစ်နဲ့မန်ယူနဲ့ကန်တာအဲ့တော့ရော်နယ်ဒိုဂိုးသွင်းလို့ရှိရင် all well အသေးကြီးတော့အားခဲတာပြောဒါပေမဲ့ဖြစ်စင်တော့မန်ယူကအဲ့တော့ဝမ်းစီးနဲ့ရှုံးသွားတော့ all လည်းမ all လိုက်ရအောင်ဒါပေမဲ့ဒီနေ့တော့ဖိုဟန်နဲ့မန်ယူနဲ့မှာစင်ညာ United ကိုအော်ကြမယ်ကိုင်းထဲမှာလူတွေတဖြည်းဖြည်းတော့များလာပြီခု DM မှာဆိုလို့ရှိရင်လာလိုက်တဲ့လူတွေအားလုံးအားလိုမျိုးအုတ်ထုတ်တေးနောက်ပြီးတော့အင်ကြီးရေအကုန်ဝစ်လာကြတဲ့လူတွေများရယ်မဝစ်လာဘူးဆိုလို့ရှိရင်ဒီမှာမဖလာတွေပါလိုက်ရောက်နေတဲ့လူတွေရှိရယ်နောက်ပြီးတော့ DM မှာလေးပရီးမီးယားလိဖလာရယ် FA Cup ဖလာရယ် Champions League ဖလာရယ်သူတို့၃ခုပေါ့နော်ယူလာပြီးတော့ဒီခြံဝင်ထဲမှာ၃ခုချထားပြီးတော့ဓာတ်ပုံရဲ့ရှင်တဲ့လူတွေတန်းစီဆိုပြီးပေးလိုက်တယ်ဒါပေမဲ့ Man U ကလောက်တာတော့မဟုတ်ပေါ့နော်အပြင်ကလူစားရေးလူတွေကအဲ့လိုမျိုးမက်ရှေးဆိုလို့ရှိရင်အဲ့၃ခုယူလာအဲ့လူတွေကကိုတန်းစီပြီးဓာတ်ပုံရိုက်ကြအဲ့လိုမျိုးတော်တော်လေးမိုက်တယ်ဟိုးနောက်မှာနောက်ခက်ဆိုလို့ရှိရင်အရင်တုန်းကစင်ဂျာရုတာတော့ကဆိုရော်နယ်ဒိုပုံနဲ့ပေါ့နော်ဒါသူတို့အများပြောင်းနေကြအခုကတော့ဘရူနိုပုံနဲ့ဖြစ်သွားပြီညရမေကာစတိုးရဲကိုရောက်နေတာပွဲစားဖို့နှစ်နာရီပဲကြာနေတော့လူတွေကအများကြီးပဲဒီမေကာစတိုးရဲကိုဝင်ဖို့တော့မှစင်ညာတို့တန်းစီပြီးဝင်ရတာအဲ့လိုအင်ကြီးတွေဘာတွေကောင်းဆို security ဖြတ်တယ်လို့မသိချာဖြတ်တယ်အဲ့တော့ဒီထဲမှာတော့သူကအင်ကြီးတွေကဒီနှစ်ရာသီထွက်အတစ်ကလေးပေါ့နော်ဘောင်းမီတွေရောနောက်ပြီးတော့ဒီကြောနံပါတ်များတစ်ခါလဲနံပါတ်ရေးထားပေးတာတွေရောအကုန်အစုံရောင်းတယ်ဘောလုံးတွေရောအကုန်ရရတယ်အင်ကြီးတွေကတစ်ထည့်ကို80ရောရှိရယူမလားလူသားဆိုအားရရထားလိုက်ပါရရလူရဆိုတော့သူ့ရဲ့အင်ဂျင်ကဝယ်ထားတဲ့အင်ဂျင်အဟောင်းပျောက်သွားလို့ပဲအဲ့တော့စီဒီကဝယ်ပေးလိုက်မလားလို့ယူမလားဟမ်ကြည်လားတထည့်80တော့ရှိရဲ့ရပါတယ်မဟုတ်ပါနှစ်ခွဲထိမ့်မဲ့နေနဲ့အမ်းမလားဟမ်ကြတယ်ယူမယ်ဆိုဝယ်ပေးလိုက်မယ်အခုတခါလေး80ပဲညမဝယ်လေး80ပဲဒီမှာဝယ်လေး80ပဲကြည်လားတကယ်ယူမှာနော်တကယ်နော်နှစ်ခွဲထိမ့်မဲ့ဝယ်ပေးလိုက်မယ်ကြည်ရစစမီဒီယံမီဒီယံယူမယ်မီဒီယံဒါရ small ရေ medium ဟုတ်ပါမှာတဲ့မီဒီယံလေးဖပေးမယ်နော်โอเคကြည့်ဘူးချစ်တယ်ချစ်တယ်ကဲအခုစင်ညာတို့အထဲဝင်ကနေကြပါဘာဖြစ်လဲဆိုတော့ဒီလိုမျိုးကြောပွိကိုလုံးဝပေးမယူပေါ့နော်ဒီထဲမှာဘာမှမပါဘူးလို့ပြောရတာလုံးဝမရဘူးဒီလိုမျိုးလိမ့်ပြီးယူရမယ်ပြောလဲမရဘူးဘာလို့လဲဆိုတော့သူက A4 size ရဲ့ size ထက် G ရဘာမှမပေးမယူတော့ security တော်တော်လေးတော့ကြက်တယ်အဲ့တော့သူကဒီ tag လေးတစ်ခုပေးလိုက်တယ်အဲ့ tag လေးတစ်ခုနဲ့ဒီကပကင်ဝင်ထဲမှာသွားထားရမယ်လို့ပြောတယ်အဲ့တော့စင်ညာတို့ကမထားကြဘူး I think you only love me cuz I'm popping This a layup, this a rebound, then it's driving Tasting with the fade, not the air, my hands rocking When I link with ballpoint, you know it's knock, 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 knocking I'm not the same, thinking money made me change Nothing else to blame, bougie stuck up in my way Singing Gucci gang
need a money count. I broke my thumb for you.เนี่ยกูกวนได้ยောက်ล่ะพี่กวนได้มาแล้วอ่ะวนไล่ด่าเนี่ยอนีเนี่ยหายอยู่เลยแล้วอ่ะแชร์ไว้อะกูอ่ะเวซาโบรอบแท้รอบแท้มินิ50ไปหลูรอเอลูนี่ทีพี่วนลานี่จ้ะพี่อะกูลุยอ่ะดีซ้อจะจี้อ่ะล่ะกวนได้มาลงอ่ะโหโหน้านี้มาဆိုတော့ရှင်နေโทเนี่ยလေးอย่างแชร์ลงอ่ะนิดๆๆเว้ยสัญญากูตะคอกซ้ําหน่อยดีล่ะจีตรงกันเนี่ยลงอ่ะยังกว่าเอซ้ําดีဆိုตลอดซ้อราซ้ําดีဆိုลุยได้อธุยเลยล่ะวุฒาดีพี่แล้วดีกวนได้มาလေးลุยอ่ะดีဆိုเรามายังเหลไต่ตาซ้ําดีဆိုရှင်แช่ๆเหลไต่ပြီးยังเออ่ะหมองก็เลยหมองเลยไอ้จ้าเนี่ยมาอาเปียอ่ะอะกูอ่ะลงอ่ะเล่นๆตะเช่นเนี่ยแชร์เว้ยไปจีไลน์อัพดิลุซเนียโอ้บอกเปลี่ยนนุ้ยนี่อ่ะไลน์อัพทรัฟเฟิลเลอร์อะไรจริงเนี่ยนัมเบอร์4เนี่ยลูเล่เนี่ยตะเช็ดเปลี่ยนจริงเนี่ยหน้าเดียวมองเลยจิไล่ออกมาอสงฆ์ยังมีมั้ยเนาะซินเดียโหคุณน่ะไอ้ตาไปอ่ะนัมเบอร์นี่นัมเบอร์นี่ควยหมั่นมั้ยสู้ပြီးတော့กาซาเมโรกาซาเมโรกาซาเมโรว่าควยเลยมาตัวบรูโน่เนี่ยด้วยซ่อราแช่แช่สู้บรูโน่ว่าบลาเลยดูว่าชิดโอเคโอเคมะกวายอ่ะมะกวายอ่ะงาเดี๋ยวเห็นมั้ยอ่ะมาโอเคโอเคแล้วส่วนนี้คือนัมเบอร์20อ่ะไม่ดูเลย20อ่ะอะแม่ดาลูดาลูโอเคแล้วส่วนนี้20อ่ะไม่ดูเลยฮะ20อ่ะไม่ดูเลย20อ่ะอันนี้ล่ะนี่โหไอ้เบ้โอเคเจอหมู่เราไม่ตันโหไม่ตื่นเอาไม่ตื่นนะเป๊ะเป๊ะ Energy อ่ะล่ะโดดกะเว้ยอ่ะนัมเบอร์20 Rushford Rushford ก็ตีอ่ะเว้ย Energy เจ้าแท้ไม่เปียวมาไม่เปียวเนี่ย Energy วนลาได้เลยพี่โอเคเราก็ Data Center เจ๋งอ่ะ9นาทีคွဲบอลลูมอ่ะ8นาทีซะมาสรแล้ว Lineup เลยถั่วปี9นาทีปွဲซ่าတော့มั้ยยีอ่ะล่ะตะคูอ่ะคุณน่ะเราอีอปอมตัดขึ้นมาเราไอ้กล้องติ๊ดๆเลยเปียไอ้ติ๊ดๆเลยโหเรา UK Messi อ่ะโกชั้นเนี่ยตัวรู้ရှင်อ่ะดีกล้องติ๊ดๆเลยเนี่ยไปอยู่ว่าနေจ้ะดีกล้องซูมซွဲလို့ရတယ်အဲ့ဒါမှအထက်อ่ะကျွန်တော်ရဲ့ကစားသမားတွေကိုကျွန်တော်လမ်းရိုက်လို့ရတာဖျောင်းနေမိဒါကြီးယူလို့မရဘူးတဲ့စစ်နေရဲ့កောင်လေးอ่ะအမဲកောင်လေးမနေတောင်းမှန်လာရတယ်ဖျောင်းမလုပ်ပါနဲ့ကွာမင်းရဲ့မနေကြောင်လည်းမခေါ်ပါနဲ့ငါအမြဲတမ်းယူနေကြပါကွာငါဘာမှလည်းမလုပ်ပါဘူးငါ့ကိုပေးယူပါဆိုပြီးမနေခြေသလုံးတွေပြီးတောင်းမှန်လာရတယ်កောင်လေးอ่ะပေးဝင်လိုက်တယ်ပြီးတော့ကြီးရတယ် ticket က official website ကနေတိုက်ရိုက်ဝယ်တာမဟုတ်ဘူးseason holder တွေကနေပြီးတော့ ticket ကိုဝယ်ထားတယ်အဲ့ကနေပြီးတော့သူတွေကအမျက်တင်ပြီးပြန်ရောင်းတာအဲ့ဒါဆိုတော့ကျွန်တော်ရဲ့ ticket ကကျွန်တော်ရဲ့နာမည်တွေမဟုတ်ဘူးအဲ့ ticket ကို QR code ကိုဖတ်ရတယ်တစ်ခါလေအဲ့မှာ QR code ကဖတ်လို့မရတာဖြစ်တတ်တယ် QR code ဖတ်လို့မရမှာဆိုလို့လန့်နေတာပြီးတော့ကျွန်တော်စင်တီယာတို့နှစ်ယောက်လုံးရဲ့ QR code တွေကအစိမ်းရောင်လေးဖြစ်သွားတော့မှပျော်ပြီးတော့တက်လာတာအဲ့တော့ဒီနေ့ကတော့ကျွန်တော်တွေပွဲအကြောင်းပြောရမယ်ဆိုလို့ရှိရင်တော့အရှိမ white line လည်းမပါဘူးဆိုတော့အရှိမ300လူကတိတ်မရှိတော့ဘူးမရှိတော့ Fernandez က force 9နဲ့စော့နေရဲ့ Rushford ကဘယ်တောင်မှန် Ahmed ကညာတောင်မှန်ပြီးတော့နောက်တန်းမှာလည်း delete ပါမယ်ထင်တာမပါဘူးမကွာရပါတယ်မာဇူရီကလည်းဒီနေ့ပွဲထွက်မယ်အဲ့တော့တန်ဟက်ကဒီနေ့အတွက်ကိုသူတန်150လောက်သုံးထားတယ်အဲမနစ်ကလည်းသူတန်300 350လောက်သုံးထားတယ်ဆိုတော့ဒီနေ့ကသူတန်900လောက်သုံးပြီးဆိုတော့ဒီအသင်းကကျွန်တော်တော်တော်ကောင်းသင့်နေပြီဗျာသလားဒါကတော့ပထမဆုံးပွဲလဲဆိုသေးရဖူဟန်နဲ့လဲဆိုတော့9လောက်မယ်ဆိုပြီးတော့မျောလင်းနေရပဲအမေတခုတော့ရှိရမန်ယူကမနစ်ကပိုးထရက်ဖို့မှာဖူဟန်ကိုတူရဲရှုံးနိုင်စင်ဒီယာဒီမှာဘောလုံးပွဲလာရှိရနှစ်ခါရှိပြီဒါပေမဲ့တစ်ခါမှManu ကဂိုးမသွင်းနေရသူအောင်ပွဲမခံရသေးဘူး Manu ဂိုးသွင်းပါစေဆိုပြီးသူလည်းဆူတောင်းပေးနေရတယ်အဲ့ဒါမှသူလည်းအောင်ပွဲခံလို့ရမှာဆိုပြီးတော့အဲ့တော့ကျွန်တော်တို့အခုကစားသမားလေးတွေတိတ်ပူလို့ရှင်ကနေလုပ်နေပြီအဲ့တော့ခဏနေလို့ရှင်တို့အထဲပြန်ဝင်ပြီးလို့ရှင်တို့ပြန်ထွက်လာတော့မယ်အဲ့တော့ပွဲဆိုင်ကျွန်တော်ပြန်တွေ့ရမယ ပြန်မကြည့်ဘူးကွာ
နော်ယေမြောင်လေးလာထောက်ရအောင်ဟောဒီကနေကြည့်နေซีซีเนี่ยတော့မပြီးပါနဲ့ကွာငေါ့ဒီမန်ယူကအသွင်းခံရင်ခံရမှာခံရင်အသွင်းမှာချန်စီဘလုံးဘလုံးရနေရတယ် Come on Bruno Bruno Oh ရောဝဲရောဝဲဘလုံးပြုံးလာတယ်ငါလာဘဲဦးလာဘဲဦးလာအဝါကတော့ပြလိုက်သေးတယ် Why the fuck ခံဆောင်လဲချရဲ့ဆိုပြီးအဝါကပြလိုက်တယ် The referee has indicated a minimum of 1 minute of added time. Wow. 1 minute လာကွာကောင်းနေသွင်းမရမှာမောင်တို့ဒီဘက်မှာရှိနေရောဒီဘက်မှာသွင်းမှာမောင်တို့တခြားမြင်ရမှာဟိုဘက်မှာဆိုရင်မြင်တော့မြင်ရတယ်တိုက်တော့မြင်ရအောင်ไอ้กูอ่ะတော့မသွင်းသေးဘူးအဲ့တော့ဒုတိယပိုင်းမှာဆက်ပြီးတော့သွင်းပါသေးဆူတောင်းနေရည်မန်ယူက full hand မြင့်ကိုးနားမှာဘောလုံးကဝဲနေတာဆိုခုကဒုတိယပိုင်းကျဆိုရှင်ကိုကဟိုဘက်ရောက်သွားပြီအဲ့တော့စင်ဇီယာရုံးနဲ့နည်းနည်းဝေးသွားပြီအဲ့တော့ဟိုဘက်ကိုအသွင်းပို့ဆူတောင်းနေရတော့စိတ်ကြည့်နေရဲ့မျက်နှာမောင်နေရာမှာဇော့ဂစီဝင်လာတယ်အာမတ်နေရာမှာကနာချိုဝင်လာတယ်အဲ့ဒီလိုဒီမှာဘီဘာကနာချိုဆိုပြီးတော့ဒကွင်းလုံးတချင်းနေစုံနေကြဘူးဘူးဂါမန်ဒေဗီယေစ်ဟယ်ရီမဂွိုင်းယားစောင်းကောင်းသွားတယ်ကွာတော်သေးတယ်No, no! Fuck! Oh my god! Oh my fucking god! Beaten. Oh my god. Mabehu, what the fuck? Mabehu! Oh my god! No! Oh my god. Where are you going to go? Nice, nice. Got it.
တန်ကိုယ်ကမှ share အချိန်ဆွဲနေလို့ကျွန်တော်တို့ share share ပေးနေတာပေါ့နော်မင်းတို့ထောက်တော့မယ်ဒီမင်းတို့ထောက်တော့မယ်ဟုတ်ဒီဆုံးဖြတ်ချက်ကတော့ scout ပဲ။ Yay! တော်ပြီလေဝင်လာပြီ။တော်ပြီလေဝင်လာပြီ။ Come on! ကွင်းလေမှာစောင်းရမ်းစောင်းရမ်းဘောလုံးပြတ်တယ်။ No no! မနော you are စိတ်ချလို့မရအောင်အချိန်ပေါ်မှာအမြဲတမ်းပေးရလို့ကျွန်တော်အရန်တိတ်ပြီးရောအောင်ဝဲမခံရဘူးဟာအဲ့တော့ပါရအဲ့တော့ပေါ့မမြင်လိုက်ဘူးပေါ့ဟာလေမမြင်လိုက်ဘူးနိုင်ပြီးတော့ပြီးသွားတဲ့ခံစားချက်ကဘာနဲ့မှနေမှမလဲနိုင်ရှစ်တစ်ခေါက်စင်ကြီးလာကြည့်တော့ဆိုတော့ရှင်ကိုကလည်းမသွေးဝအောင်ရှုံးကလည်းရှုံးသွားတယ်အားလုံးပြန်လဲချိန်မှာကြေကွဲရောတိတ်ဆိတ်ပြီးတော့သချင်းတွေပါလဲဆိုယူမှမပြန်ကြတော့ခွက်ကြောင်တော့ပြန်ထုတ်တဲ့အချိန်မှာတော့ပွဲပြီးသွားတဲ့ဒေါက်ရှော့ကသချင်းတွေဆိုသချင်းတွေဆိုပြီးတော့အဲ့လိုသူတို့သွေးဝတဲ့အချိန်ကိုမြင်လိုက်ရတဲ့အချိန်ကတော့လုံးဝ perfect ပဲလုံးဝမြင်လိုက်ရတာ share ပဲပါဘာလို့ဘယ်လိုပြောပြမလဲတော့မသိဘူးအတန်းနဲ့တော့ဝင်နေနိုင်သွားတာကိုမြင်လိုက်ရတဲ့အချိန်ကလေဟိုပြီးခဲ့ဒီလေးမှာသွေးဝတာဆိုပို့ပြီးစိတ်ချပြီးတော့ပျော်စရာပိုကောင်းတာပေါ့နော်အလုံးအောင်မိုက်တယ်။ကဲပွဲကတော့ပြီးသွားပြီ။အသံနေတော့ဝင်နေ။အမှန်ကတော့ဒီပွဲကနိုင်တော့နိုင်တင်တယ်သလား။မနိုင်လို့ရှိရင်တော့တော်တော်ကြီးကိုကြေကွဲမှာဗျာ။ဒုတိယပိုင်းမှာနည်းနည်းတော့ခံရတယ်ဗျာသလား။ပထမပိုင်းမှာတော်တော်ကောင်းတယ်။အဲ့ဒါကိုမသွင်းနိုင်ဘူးသိရမလား။ဒါပေမဲ့ပူပြောဖို့ကောင်းတာအခုမှအသက်ရောက်လာတဲ့ကောင်လေးကပွဲဥထဲမှာသွင်းသွားတယ်ဆိုတော့ကျွန်တော်ကတော့အရန်ကျေနပ်တယ်။ဘာဖြစ်ကိုကသိရမလားဘောလုံးပွဲတစ်ပွဲလာကြည့်ရဲဆိုတော့လာတဲ့ခရီးစရိတ်ရှိရဲပြောကျွန်တော်ဆိုဒီနေ့ည7:00နာရီမှာဘောလုံးပွဲပြီးရဆိုတော့ရထားတွေကဒီချိန်ဆိုမရှိတော့ဘူးအဲ့တော့ဒီမှာအိတ်တာပဲအိတ်ရဆိုလို့ရှိရင်ဒီ Ultra Phone ကဟိုတယ်တွေကလည်းဈေးကတအားကြီးရအဲ့တော့အိမ်မှာဟိုတယ်စရိတ်ရှိသေးရ and then ဘောလုံးပွဲလက်မှတ်မပြောသေးဘူးဘောလုံးပွဲလက်မှတ်တော့ထားလိုက်တော့မပြောတော့ဘူးအဲ့တော့အဲ့ဒါတွေအကုန်လုံးပြီးပြီးတော့မှကိုအပင်ရရှုံးပြီးပြန်လာရင်လည်းဒီလိုဘောလုံးပွဲဆိုတော့ရှုံးလာလည်းရှိရနိုင်တာလည်းရှိရအဲ့တော့နိုင်ဝင်ရတော့လည်းပျော်ရတာပေါ့လေဒါပေမဲ့ဒီနေ့ကပွဲရတော့ဒီကံအားရလားဆိုတော့ရှေ့တန်းကတော့အလောက်ကြီးအားမရဘူးသိရမလားကို့အသင်းကတော့အများနဲ့အဲ့လိုမျိုးပဲဒီ rush force ဆိုလို့ရှိရင်နည်းဖြုံးလိုက်တဲ့အလုံးလေးဆိုတာဘယ်နှလုံးတောင်လဲအရင်ကဆိုလို့ရှိရင်တော့ကျွန်တော်ကို channel နဲ့အများနဲ့တွားပြီးတော့ဒီဘောလုံး vlog ကြီးအများကြီးလေးရှိရဲဒါပေမဲ့ဒီခါကဘာဖြစ်နေလဲဆိုတော့အင်္ဂလန်မှာအခုတော်အဓိကရုံးနေဖြစ်နေရအမျိုးလူမျိုးသားတွေနဲ့အိအင်္ဂလန်ကအင်္ဂလိပ်လူမျိုးတွေနဲ့အဓိကရုံးနေဖြစ်နေအဲ့တော့ညားဆိုအဲ့လိုမျိုးဆိုတိတ်ပြီးတော့ safe မဖြစ်ဘူးအမှန်တကယ်က premier league အဖွင့်ပွဲဆိုတာအများရန်ကြည့်လိုက်လို့ရှင်ပေါင်300 400ကျော်နဲ့အများရန်ဆဆဖွင့်တာများတယ်ဒီတစ်ခါကျွန်တော်တွေအဲ့လောက်မစိုးဘူးလို့ပြောရမယ်အရန်က safe မဖြစ်တာတော့မဟုတ်ဘူးဒါပေမဲ့
ရန်ပွဲကအချိန်မရွေးဖြစ်သွားနိုင်တဲ့အခြေအနေဖြစ်နေတယ်။အခု United တောင်မှခုနကကြော်ညာသွားသေးတယ်။အခုကဘာဖြစ်နေရလဲဆိုတော့အခြားလူမျိုးကြားလူမျိုးပေါ်တော့သူတစ်ပြင်းမွတ်စလင်လူမျိုးတွေနဲ့လူပြူတွေလူမျိုးတွေနဲ့ရန်ဖြစ်ကြတာ။အဲ့တော့အဲ့လိုဟာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ Man U ကတော့မှခုနကကြင်ညာသွားတယ်။ငါတို့တွေကလည်းဒီမွတ်စလင်တွေကိုထောက်ခံပါတယ်ဆိုတဲ့အကြောင်းကြင်ညာသွားပေးရပြအဲ့လိုမျိုးတွေရှိတယ်။အဲ့တော့ကျွန်တော်တွေအဒီကရုံးနေပါတယ်ရန်ပွဲတွေဖြစ်နိုင်တဲ့ကြားထဲနေပြီးတော့ဝင်ပြီးတော့ရိုက်ထားပေးတယ်။ Edit တွေပါလည်းအမြန်လုပ်ကြတယ်။အဲ့တော့ကျွန်တော်တို့ပြောသလိုမျိုးမန်ယူပရိသတ်တွေလည်းပြောကြမယ်ဘောလုံးပရိသတ်တွေလည်းပြောကြမယ်ဆိုလို့ရှိရင်ကျွန်တော်တို့လည်းပြောရမယ်နော်ကျွန်တော်ကောင်မလေးစင်ဒီယာနဲ့ကိုစီကလစ်ဆိုတဲ့ channel လေးမှာခရီးသွားတဲ့ video တွေတင်တယ်ဘောလုံးသာမကပါဘောနော်ခရီးသွားတဲ့ video တွေခရီးသွား vlog တွေသဘောကျရဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube နဲ့ Facebook မှာ share ကိုစီကလစ် channel လေးကိုလည်း like and follow လုပ်ပေးကြပါအောင်ကျွန်တော်တို့မန်ချက်စတာရောက်တုန်းမှာပဲဘောလုံးပွဲကြည့်ရင်လည်းမန်ချက်စတာမှာလည်လို့ရနေရလေးတယ်လည်ပြီးတော့ရိုက်လိုက်အောင်မယ်အဲ့တော့ကျွန်တော်တို့နောက် video မှာပြန်ဆောင်ကြပါမယ်အားလုံးကျေးဇူးတင်ပါတယ်